မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာမတ်လ19ရက်နေ့တော့သင်းစာဘောကကောင်းလို့ရရတဲ့တင်းတွေကောင်းလို့ဖတ်ကြပြီးတဲ့အစီအစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်ကိုတော့ကျမဟိမာဝင်းနဲ့အတူကျွန်တော်ဇီယာချမ်းကြီးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်အကိုရေးဒါပထမဆုံးသတင်းကောင်းစဉ်အနေနဲ့ပေါ့နော်ဒါဒီနေ့အတွက်စိတ်ဝင်စားတဲ့သတင်းကောင်းစဉ်တွေတော့ဒါမျက်နှာဖုံးတော်တော်များများမှလည်းတက်ထားတဲ့သတင်းတွေကိုရွေးထားပါတယ်အဲ့ဒီထဲမှာဒီနေ့ထုတ်ပေါ့နော် Daily 11သတင်းစာကသတင်းကောင်းစဉ်တွေကိုလည်းဖတ်ပြခြင်းပါတယ်ရှင်မန်လေးမြို့တွင်နေတာမင်းကလေးငယ်အားဓမ္မတာနဲ့ဆန့်ကျင်၍တဲ့မဖွဲ့မရပြုကျင့်တဲ့သူကိုအပြင်ထုတ်ပေးရန်တောင်းဆိုရမှာတဲ့ရစခန်းရှိတွင်လူစုလူဝေးဖြစ်ပေါ်ခဲ့ခြင်းကြောင့်တင်းနဲ့ပြစ်ဖောက်ထိမ့်သိမ်းခဲ့ရဆိုပြီးတော့ဗောနော်ဒါမနေ့ရောင်ကမန်လေးမှာဖြစ်သွားခဲ့တဲ့ဟာလေးပါဒုတိယတင်းတပုတ်အနေနဲ့ရောက်တာ7 day မှာပါဝင်တဲ့တင်းလေးကိုယူထားပါတယ်ဒါ7 day မှာပါဝင်တဲ့တင်းလေးကတော့ရခိုင်အရေးနဲ့ပတ်သက်၍တဲ့မြန်မာအစိုးရကိုကူညီရန်ဩစတြေးလျနဲ့အာဆီယံခေါင်းဆောင်များအားဒေါ်ဆန်းစုကြည်ပြောကြားတဲ့ဒါတော့ဩစတြေးလျမှာပြုလုပ်နေတဲ့အစည်းအဝေးမှာပေါ့နော်ဒါဒေါ်ဆန်းစုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကပြောကြားခဲ့တာဖြစ်ပါတယ်။အဲနောက်ပြီးတော့နောက်ဆုံးသတင်းကောင်းစဉ်အနေနဲ့ကတော့ဒါမြန်မာတိုင်းမှာပါဝင်တဲ့သတင်းကောင်းစဉ်ကိုရွှေ့ထားပါတယ်။မြန်မာတိုင်းမှာပါဝင်တဲ့သတင်းကောင်းစဉ်လေးကတော့ဒါငွေတုမလုံနိုင်ရန်နဲ့ထုတ်လုပ်မှုဒီဇိုင်းတိုင်းနဲ့လုံခြုံရေးတိုးမြင့်မှုဟုပေါ့နော်ဒါဗဟိုဘန်တုဥက္ကဋ္ဌဥဆိုသိမ့်ပြောဆိုတဲ့သတင်းကောင်းစဉ်လေးပါရှင်။ဒါလက်ရှိချိန်မှာငွေတုတွေရာလဲပေါ့နော်မကြာခဏဆို1000နေနော်။ဟုတ်တယ်1000 9000နေရာလဲဒါမကြာခဏဆိုဖမ်းမိနေရာဖြစ်တဲ့အတွက်ဒါဗဟိုဘန်ရဲ့တုဥက္ကဋ္ဌကပြောကြားလိုက်တဲ့သတင်းလေးကိုကောင်းစဉ်တင်ထားတာပါ။ဟုတ်ကဲ့ပါအကိုကြီးညီမတော့ဒီနေ့အတွက်ဒါစိတ်ဝင်စားစရာကောင်းတဲ့သတင်းကောင်းစဉ်တွေဖတ်ပြီးမှတော့အကူကတော့ဘယ်ကအိဒါအဘောလို့များရွေးထားလဲမသိဘူးရှင်အကူရွေးချယ်ထားတဲ့အိဒါအဘော The Voice Daily နေ့စဉ်တို့သတင်းစာကအိဒါအဘောဖြစ်ပါတယ်ဒီမိုကရေစီတန်ဖိုးများကိုအိုးမဲ့တုတ်ချင်းပြီလို့တဲ့ယခုနှစ်မဟာအသင်းဉာဏ်တွင်အများပြည်သူကိုဖျော်ဖြေကျဉ်ဆက်ကြမည်မြမရိုးရာတန်ကြအဖွဲ့များဤတန်ကြစာသားများကိုကန့်သက်တီးဖြတ်ရန်စာသားအချို့ကိုကြိုတင်ဟန့်တားရန်ရန်ကုန်တိုင်းဒေသကြီးအစိုးရကစီစဉ်လာခြင်းမှာဒီမိုကရေစီကိုချိန်ချောက်လာခြင်းမင်လို့ဟုစောကြောစရာဖြစ်သွားခဲ့သည်ပြည်တော်စုအစိုးရအဖွဲ့နှင့်အခြားဒေသဆိုင်ရာအစိုးရအဖွဲ့များကတန်ကြားနှင့်ပတ်သက်၍မြေတီကြေညာချက်မှထုတ်ပြန်ခြင်းမရှိဘဲရန်ကုန်အစိုးရကသာထုတ်ပြန်ခြင်းမှာပို၍နားမလည်နိုင်စရာဖြစ်သွားခဲ့သည်တန်ကြားအဖွဲ့အများစုသည်ရန်ကုန်မြို့တော်တွင်ဖွဲ့စည်းတည်ထောင်ထားကြသည်ဆိုသော်လည်းမန္တလေးမြို့တော်အပါအဝင်အခြားတိုင်းဒေသကြီးမြို့တော်များတွင်လည်းတန်ကြားအဖွဲ့များရှိနေသည့်ကြားကရန်ကုန်ဒေသတစ်ခုတည်းတွင်သာထုတ်ပြန်ခြင်းအတွက်ထို့သို့နားမလည်နိုင်စရာဖြစ်သွားခြင်းဟုဆိုနိုင်သည်တန်ကြဲဤတဘာဝမှာမျက်မှောက်မြမလူအဖွဲ့သည်အမိမောက်မတက်မှုများမစီလျော်မအပ်ဆက်မှုများမထော်မနှမ်းကိစ္စရပ်များအလွဲအချော်အမှားယွင်းများမတင်းတော်သည့်အရာများကိုကာယကံရှင်များရောအများပြည်သူပါတွန်းပြသွားသည့်ရဟတာအမြင်ဖြင့်တေယောထောက်ပြခြင်းဖြစ်သည်တပါတီအာဏာရှင်စနစ်ဖြစ်သောလမ်းစဉ်ပါတီခေတ်ကပင်တန်ကြဲကိုလွတ်လပ်ခွင့်ပြုထားခဲ့ပြီးစစ်အာဏာရှင်အုပ်ချုပ်သောကာလများတွင်သာပိတ်ပင်ထားခြင်းဖြစ်သည်သမရဦးသိန်းစိန်ခေါင်းဆောင်သောအရတားတစ်ပိုင်းအစိုးရလက်ထက်တွင်လည်းရင်းသူကန့်သက်ရန်ကြိုးစားခဲ့သော်လည်းတန်ကြားအဖွဲ့များ၏ကန့်ကွက်မှုတားမိချက်များကိုစက်ကျင်ကလွတ်လပ်စွာတန်ကြားဖျော်ဖြေမှုတို့ကြောင့်အယားမတင်ဖြစ်သွားခဲ့သည်။မဟာတကြံတချင်းတန်ကြားစီစီကျက်မဲ့၏ကော်မတီကထုတ်ပြန်သောရင်းကျင်ညာချက်တွင်တန်ကြားများသာမကတချင်းများကိုလည်း၎င်းတို့ကော်မတီထံယခုလ23ရက်နေ့နောက်ဆုံးထားပြီးပေးပို့ရန်ဖော်ပြထားရာတရော်လောင်ပြောင်ခြင်းကိုသာမကအမှုပညာဖန်တီးမှုကိုပါစီစီကန့်သက်ရန်ပြင်ဆင်လာခြင်းဖြစ်သည်။ရှင်နေဒီမိုကရေစီခေါင်းစဉ်ဖြင့်မြန်မာပြည်သူအများစု၏ထောက်ခံအားပေးမှုဖြင့်အနာရလာသောအစိုးရလက်ထက်ရောက်ချိန်တွင်လွတ်လပ်မှုကိုအခြေခံသည့်တန်ကြားစာသားများအမှုပညာဖန်တီးမှုတရှိများကိုကန့်သက်ပိတ်ပင်ရန်ကြိုးစားလာခြင်းမှများစွာရုပ်ဆိုလာသည်ထို့သို့ကန့်သက်တားမြစ်ရခြင်းရည်ရွယ်ချက်ကလည်းရခိုင်အာဏာရှင်အစိုးရများ၏ပြည်သူလူထုပေါ်အထင်မြင်သေးသည့်သဘောထားများပါဝင်နေသည့်အပြင်၎င်းတို့အာဏာရအစိုးရ၏အာဏာချက်များအပေါ်ဝေဖန်ထောက်ပြမှုကိုမလိုလားသည့်သဘောများရှိနေပေသည်ပြည်သူလူထု၏ထောက်ခံအားပေးမှုပေါ်အခြေခံထားပြီးဒီမိုကရေစီခေါင်းဆောင်အောက်တွင်နိုင်ငံရေးပါတီထူထောင်ကအာဏာကလထိုင်ပေါ်သို့ရောက်ရှိလာသောဆိုရတဲ့ရက်ကယခုကဲ့သို့အများပြည်သူ၏လွတ်လပ်စွာဖော်ထုတ်ပြောဆိုမှုကိုကန့်သက်လာခြင်းသည်အာဏာရပါတီအတွက်သာမကဒီမိုကရေစီတန်ဖိုးများကိုဦးမဲ့တော့ရာရောက်ကြောင်းသိစေအပ်ပေသည်ဆိုပြီးတော့အဲဒီကအဝေါ်ရေးထားတာပါဟိုကျွန်တော်တို့ဒီမိုကရေစီခေတ်မှာတန်ကြတ်တွေကိုလွတ်လပ်လက်ဖော်ပြခွင့်ပေးရမယ့်အစားရန်ကုန်အစိုးရကန့်သက်လိုက်တဲ့အပေါ်ကိုအဲဒီကမကြည်မနှက်နဲ့အဲဒီကအပေါ်ရေးထားတာပါဟုတ်ကဲ့ပါရှင်ဒါအရင်အစိုးရအဆက်ဆက်ကပြုလုပ်ခဲ့တဲ့လမ်းစဉ်လေးတွေပါထောက်ပြပြီးတော့ပေါ့နော်ဒါလက်ရှိဖြစ်ဖြစ်နေတာလေးကိုအိတ်ဒါကဒါရေးထားလေးပါရှင်ဟုတ်ကဲ့ပါပထမဆုံးသတင်းတပုတ်အနေနဲ့ရောဒါ7 day မှာပါဝင်တဲ့သတင်းလေးကိုရေးထားပါတယ်ရှင်တက်ငတ်မတိန်တည်တံပေးရေးလှုပ်ရှားမှုအပြီးတဲ့နိုင်ပိုင်းအတွင်းကလေးငယ်တက်ဦးတဲ့လိမ်ပိုင်းဆိုင်ရာထိပါခံရတဲ့အပြီးတော့ပေါ့နော်ဆက်ပြီးတော့ခေါင်းစဉ်လေးပါပါသေးရဲ့မြောက်ပြင်အမတ်လေးရစခန်းရှိတွင်တရက်ခန့်အားထုတ်ပေးရန်တောင်းဆိုတော့လူစုလူဝေးကိုတဲ့တင်းနဲ့ပြစ်ဖောက်လူစုခွဲရဆိုရပါဒီတဲ့ရင်လေးရတာဆက်ဆက်နေတာလေးပေါ့နော်မွန်းလ12:15မိနစ်အထိပြုလုပ်ခဲ့တဲ့ထိုတို့ပညာပေးကမ်ပိန်းပြုလုပ်ပြီးနှစ်နာရီခန့်အကြာတဲ့မိန်ကလေးငယ်ကိုအိမ်ကြီးချင်းအမျိုးသားကမဖွဲ့မရပြုလုပ်
ခံရခြင်းဖြစ်ကြောင်းနဲ့ဒါရက်ွက်အုပ်ချုပ်ရေးမှုဥယျံခင်းကဒါပြောကြရလေပါလူတရာခန့်ရှိတယ်တဲ့လူအုပ်ကခဲဖြင့်ပြစ်ပေါက်ရတဲ့ရတက်သားများထိခိုက်ဒဏ်ရာရပြီးတဲ့ယာယီလမ်းပိတ်ထားတော့ခုံနဲ့ဝါးနှများထိခိုက်ပျက်စီးမှုရှိခဲ့ကြောင်းနဲ့ထို့နောက်ရတက်ဖွဲ့ကတင်းနဲ့ဆယ်ကျစ်ပြစ်ပေါက်လူစုခွဲခဲ့ပြီးတဲ့ခဲဖြင့်ပြစ်ပေါက်တချို့ကိုတဲ့ဖမ်းဆီးထိန်းသိမ်းနေတယ်ဟုရတက်ဖွဲ့ကဖမ်းဆီးသူအနည်းဆုံးက3ဦးရှိခဲ့တယ်ဆိုပြီးဒီမှာပြောထားတာပေါ့နော်ဒါတော့မနေ့ကတုန်းကဖြစ်သွားတာလေပါဒါမနေ့က8နာရီမှာရစခန်းမှာလူစုဝေးတော်တော်များများဖြစ်သွားတယ်လို့တော့ပြောပါရယ်မန်လင်းမျိုးရှိတဲ့အမရထာနီအရှိရနေတဲ့အသက်9နှစ်3လအရွယ်မိန်းကလေးငယ်ကိုတဲ့အိမ်ကြီးချင်းဖြစ်သူ48နှစ်အရွယ်အမျိုးသားကကိုဘော်တို့တက်လိုက်ဆင်းလိုက်ပြုတ်လုချင်းမိမအင်္ကာကိုလက်ဖြင့်နိုင်ချင်းပြုတ်လုခဲ့ကြောင်းနဲ့ဒါရေမတ်တမ်းမှာဖော်ပြထားတာလေတဲ့မိန်းကလေးဒီတဲ့အထမပြုတ်ကျင့်ရန်ကြံစီခံရပြီးနောက်ထိုင်မွေးမရပဲမိမအင်္ကာနာကျင်နေညက်နေတွင်နဲ့စီကံပြရန်မိခင်ဖြူသူကပြောဆိုစဉ်နဲ့အတော်ဖြစ်သူကမတင်ငါ၍မင်းမြန်ကြည့်ရတဲ့သိရှိခဲ့ကြောင်းနဲ့မိန်းကလေးငယ်ဒီတဲ့အိမ်အနီးကားတစည်းပေါ်တွင်နဲ့ဆော့ကစားနေစဉ်နဲ့အိမ်လေးချင်းအမျိုးသားကမဖွင့်မရပြုတ်လုခဲ့တဲ့ပြင်းနဲ့ယာအိမ်မှုကိုအကြောင်းကြား၍ဒါအုတ်ချုပ်ရေးနေပေါ့နော်အမတ်လေးနေမြေရဲစခန်းမှာတာဝန်ရှိသူများပူးပေါင်းရတာကျူးလွန်သူဟုယူဆရသူအမျိုးသားကိုရက်ွက်အတွင်းပေါ့နော်ဒါအရက်ဆိုင်တိုင်းနဲ့ဖန်စီရမိခဲ့ကြောင်းနဲ့အုတ်ချုပ်ရေးမှုဥယျံကင်းကဒါပြောထားတာလေးပါမင်းကလေးကြီးကိုတဲ့ဓမ္မရာနဲ့ဆန့်ကျင်ပြီးမဖွဲမရပြုတ်လုခဲ့သူအမျိုးသားအားအမတ်လေးနေမြေရဲစခန်းတွင်နဲ့ရာစတက်ကြီးပုံမှ3ခွန်ခွန်နဲ့ဓမ္မရာနဲ့ဆန့်ကျင်တော့ပြစ်မှုဖြင့်အမှုဖွင့်ပြီးတဲ့မန်လေးတိုင်းဒေသကြီးရဲ့တပ်ဖွဲ့မူယုံကနေတာဖမ်းပြီးဆက်ဆီးနေပါတယ်တဲ့ည10နာရီခန့်အထိတဲ့အမတ်လေးရဲစခန်းရှိမှာတဲ့လူစုလူဝေးဖြစ်ပေါ်နေစေဖြစ်ပြီးရဲတပ်ဖွဲ့ကတဲ့လမ်း80ကိုလန်းနဲ့ဆယ်လမ်းကြားနေရာကိုပိတ်ဆို့ကတဲ့လူစုခွဲလျက်ရှိပါတယ်တဲ့အောင်မြေတာဆန်မြို့နဲ့ရဲတပ်ဖွဲ့အပြင်နဲ့အခြားမြို့နယ်များမှာရဲတပ်ဖွဲ့များထပ်မံရောက်ရှိလာပြီးတဲ့လူစုခွဲရန်စူးစမ်းနေကြောင်းနဲ့ရဲစခန်းကိုလာဝိုင်းသူများတွင်နဲ့မရယာမြို့နယ်မှာလာရောက်သူများပါဝင်ကြောင်းနဲ့ဒေသခံတချို့ကပြောပါတယ်တဲ့ည10နာရီခွဲဝန်းကျင်တွင်နဲ့ဒါလူစုကတို့အေးတို့အေးဟုအော်ဟစ်ကညာရန်ပေးကတဲ့ရဲစခန်းကိုခဲဖြင့်ထုတပြင်းနဲ့ရဲတပ်ဖွဲ့ကလိုက်လံဖမ်းဆီးရာလူစုကွဲခဲ့တည်တဲ့တို့တော့တဲ့ည7နာရီခွဲအထိလူစုလူဝေးဖြစ်ပေါ်လိုက်ပေါ့နော်လူစုကွဲသွားလိုက်ဖြစ်နေကြောင်းနဲ့ဒါဒေသခံတချို့ကလည်းပြောပါတယ်ဆိုပြီးတော့ဒါတော့ပြောထားတာလေးပါအခုရွေးလာတဲ့သတင်းတွေဖတ်ပြကြပါမယ်နော် The Voice Daily သတင်းစာနေ့စဉ်ဖုံးမှာဖော်ပြထားတဲ့သတင်းပါခင်ဗျာဦးဝင်းထိန်နှုတ်ထွက်မှုဒေါန်စန်းစုကြည်အော်စတြေးလျခီးစဉ်ပြီးမှဆုံးဖြတ်မည်ဆိုတဲ့သတင်းလေးပါNLD ပါတီဘူအတွင်းမှုအဖွဲ့ဝင်ဦးဝင်းထိန်ပါတီမှနှုတ်ထွက်စာတင်ပြီးကိစ္စကိုဒေါံဆန်းစုကြည်ဩစတြေးလျခင်းစဉ်ပြီးမှသာဆုံးဖြတ်မည်ဖြစ်ကြောင်းပါတီပြည်ထောင်စုအဖွဲ့အတွင်းမှုမွန်ရွာအောင်ရှင်ကမတ်လ18ရက်နေ့တွင်ပြောကြားလိုက်ပါတယ်တဲ့ဘူအလုံးမှုဆောင်အဖွဲ့ကနေဒီနေ့ဆုံးဖြတ်ခွင့်ရှိတဲ့ပုံကိုစီဂျီစာကိုပို့ထားတယ်ဆုံးဖြတ်ခွင့်ရှိတဲ့ပုံကိုနဲ့တွေ့ပြီးတော့ဖြေထွက်လာလိမ့်မယ်လာမယ့်ဘူအလုံးမှုဆောင်စီဝေးမှာတော့ထူးခြားလာပါလိမ့်မယ်ဟုမွန်ရွာအောင်ရှင်ကဆိုသည်တဲ့ဆုံးဖြတ်ခွင့်ရှိသည့်ပုံကိုဆိုသည်မှာဒေါံဆန်းစုကြည်ကိုဂျီညွတ်မှသလားဟုမေးမြန်းမှုပေါ်၎င်းကမှန်ကန်ကြောင်းအတည်ပြုပြောကြသည်ဆုံးဖြတ်ခွင့်ရှိတာကသူပဲလေဥပဒေအရပါတီတာဝန်တွေမထမ်းဆောင်တာပဲရှိတယ်ပါတီနဲ့ကင်းကွာသွားတာမှမဟုတ်တာဟုတ်၎င်းကဆိုသည်ဘူအလုံးမှုဆောင်စည်းဝေးကိုမတ်လကုန်ပိုင်းတွင်ကျင်းပမည်ဖြစ်ပြီးထိုကိစ္စကိုထိုစည်းဝေး၌ဆွေးနွေးအတည်ပြုမည်ဟုဘူအတွင်းမှုဖွဲ့တူဖြစ်သည့်ဦးငယ်ဝင်းကပြောဆိုထားပါတယ်တဲ့ဩစတြေးလျနိုင်ငံဆီနီမြို့၌တောက်ကြနေမှတနင်္ဂနွေနေ့ထိကျင်းပနေသောအာဆီယံဩစတြေးလျအထူးညီလာခံကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာစုကြည်တက်ရောက်လျက်ရှိသည်ဦးဝင်းထိန်မှလည်းဩစတြေးလျရှိ၎င်း၏မိသားစုဝင်များနှင့်အတူရှိနေပြီးဒေါက်တာစုကြည်ထုတ်ခီးစဉ်တွင်ဦးဝင်းထိန်နှင့်တီးတန်းတွေ့ဆုံမှုရှိကြောင်းသတင်းများထွက်ပေါ်နေသော်လည်းမုံရအောင်ရှင်ကငြင်းဆန်ထားသည်တီးတန်းတော့တွေ့မှာမဟုတ်ဘူးဖြစ်နိုင်တာကတော့ဒေါ်စုခီးစဉ်မှာဩစီရောက်မြန်မာပြည်နဲ့တွေ့ဖို့ရှိတယ်အဲ့ဒီမှာပဲတွေ့နိုင်တယ်တီးတန်းတော့မဖြစ်နိုင်ဘူးဟု၎င်းကဆိုသည်တဲ့2015ရွေးကောက်ပွဲတွင် NLD ပါတီနိုင်ရပြီးနောက်အစိုးရထိပ်ပိုင်းတာဝန်များကိုပါတီဥက္ကဋ္ဌဒေါံသန်းစုကြည်စတာဝန်ထမ်းဆောင်သည့်အချိန်မှစ၍ဦးဝင်းထိန်သည်ပါတီဘူအတွင်းမှုဖွဲ့ဝင်အနေနှင့်ပါတီထိပ်ပိုင်းတာဝန်များကိုဆောင်ရွက်နေပြီးနိုင်ငံရေးအတိုင်းအဝန်မှဝေဖန်မှုများကိုကြုံတွေ့ခဲ့ရသော၎င်း၏တားဖြစ်သူမင်္ဂလာဆောင်အပြီးဇန်နဝါရီ14ရက်ကဩစတြေးလျနိုင်ငံကိုထွက်ခွာသွားခဲ့ခြင်းဖြစ်သည်ထိုသို့မထွက်ခွာမီဦးဝင်းထိန်သည်ဒေါံသန်းစုကြည်နှင့်တွေ့ဆုံခဲ့ပြီးထိုသို့ထွက်ခွာပြီးနောက်ပိုင်း၌ပါတီတာဝန်များကိုဦးဝင်းထိန်နားယူသွားပြီးဟုသောကောလာဟလသတင်းများထွက်ပေါ်ခဲ့သောကြောင့်ပါတီမှပြန်လည်ညှင်းဆုပ်ခဲ့သည်ဆိုပြီးဖော်ပြထားပါသည်ကျွန်တော်ပါတီခေါင်းဆောင်နာမည်ကျော်ပါတီခေါင်းဆောင်သူဖြစ်တဲ့ဦးဝင်းထိန်နဲ့ပတ်သက်တဲ့ကိစ္စလေးပါဟိုအော်စတြေးလျကိုထွက်သွားပြီးနောက်ပိုင်းမှာသူ့လိုသူ့လိုသတင်းတွေအများကြီးဖြစ်ခဲ့တာပေါ့ဒီနော်ဟုတ်ကဲ့ပါရှင်ဒီနေ့အတွက်နောက်ဆုံးသတင်းလေးကတော့ဒါမြန်မာတိုင်းမှာပါဝင်တဲ့သတင်းလေးကိုရွေးထားတယ်အဲသတင်းကတော့ဒါလက်ရှိပေါ့နော်အရန်နာမည်ကြီးနေတဲ့ငိမ့်စုစီဒါငိမ့်စုစီပြင်ဆင်တဲ့ဥရေချန်နဲ့ပြည်သူ့လွတ်တော်ကိုချိန်600ရောက်ဟုတာဥညာဝင်ဝေဖန်ဆိုတဲ့သတင်းကောင်းစင်လေးနဲ့ပါ
ငင်းချမ်းစွာစုဝေးခြင်းနဲ့ငင်းချမ်းစွာစီတန်းလဲလဲခြင်းဆိုင်ရာဥပဒေကိုပြင်ဆင်သည့်ဥပဒေကြမ်းဒီတဲ့ဟာပြည်သူလူထုကိုတဲ့ချင်းချောက်ရရောက်နေကြောင်းတဲ့ဒါပြည်ထောင်စုဥပဒေဆိုင်ရာအထောက်အကူပေးအဖွဲ့ခေါင်းဆောင်တာဦးညံဝင်းကတုံ့တက်ပြောဆိုပါတယ်တဲ့ရင်းဥပဒေကြမ်းကိုတဲ့အရက်ဖက်လူအဖွဲ့စီ140ကျော်ကကန့်ကွက်ဆန္ဒပြသည့်အပြင်တဲ့ဝေဖန်မှုများရှိနေသည့်ကြားကမတ်လ6ရက်နေ့တွင်တဲ့ကျင်းပသည့်အမျိုးသားလွတ်တော်အစည်းအဝေး၌တဲ့ထောက်ခံမဲ့အများဆုံးဖြင့်အတည်ပြုခဲ့သည်တဲ့အခုငိမ့်စုစီကပါလေပြင်နာတို့ဘာလို့တခုမှမလိုဘူးငိမ့်စုစီဖြစ်စည်းလိုက်လို့လည်းဘာမှမဖြစ်ဘူးတိုင်းပြည်မှာအုတ်ချုပ်စရာအလားတူဥပဒေတွေရှိတယ်လူတွေကိုပို့ပြီးတော့ဒါပွတ်လောရိုက်သွားစေတယ်လူတွေကိုချင်းချောက်တာစီတန်းလဲလဲခြင်းနဲ့ပတ်သက်လို့အရေးယူတဲ့ဟာတွေသူ့ဟာနဲ့သူရှိတယ်ဘလို့လုံးရမလဲဆိုတာအကုန်ရှိတယ်ဆိုပြီးတော့ဥညာဝင်ရဝေဖန်ထားလေပါယခုကဲတို့တို့ဥရိကျန်အတီးပြုတ်ရန်ကြိုးပမ်းမှုကိုတဲ့အရက်သားအစိုးရလက်ထက်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုဆိုးရွားစွာထိခိုက်စေကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအတွင်းနဲ့၎င်းကဲတို့တဘောထားရှိသူများစွာရှိတော့လဲအမြင်မတူတူများစွာအမြင်မတူတူများလည်းရှိကြောင်းပေါ့နော်ဒါ၎င်းကရှင်းပြပါတယ်တဲ့ဥရိကျန်ကိုတဲ့အမျိုးသားလွတ်တော်တွင်အတီးပြုတ်ခဲ့တော့လဲပြည်သူလွတ်တော်တွင်နဲ့ဆက်လက်ဆွေးနွေးရမည်ဖြစ်၍အရက်ဖက်လူ့အဖွဲ့အစည်းများက၎င်းတို့သဘောထားထုတ်ပြန်ချက်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုစားပြုပြည်သူလွတ်တော်ကိုယ်စားလှယ်နဲ့စီးလုံးညီညွတ်ရေးတိုင်းရင်းသားလူမျိုးမဟာမိတ်အဖွဲ့ UNA ပြည်သူလွတ်တော်ကိုယ်စားလှယ်စုစုပေါင်းပေါ့နော်ဒါ924ဦးထံတို့ဒါမတ်လ14ရက်နေ့ကပြေပို့ခဲ့ကြောင်းသိရပါတယ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဗဟိုလုံးမှုဆောင်အဖွဲ့ဤအတွင်းရင်းမှုအဖွဲ့ဝင်ဖြစ်တဲ့ဥညံဝင်ဟာဥပဒေပညာရှင်တဦးဖြစ်ပြီးတဲ့၎င်းအားပြည်ထောင်စုတရားသူကြီးချုပ်ဦးထွန်းထွန်းဦးကတဲ့ပြည်ထောင်စုဥပဒေဆိုင်ရာအထောက်အကူပေးရေးအဖွဲ့ဥက္ကဋ္ဌအဖြစ်တဲ့ဒါ2019ခုနှစ်ဒီဇင်ဘာလကုန်ပိုင်းကခန့်အပ်တာဝန်ပေးခဲ့ခြင်းဖြစ်ပါတယ်တဲ့ဒါဒီလက်ရှိဖြစ်နေတဲ့ပေါ့နော်ငင်းချမ်းစွာစုဝေးခြင်းဒါငင်းချမ်းစွာစီတန်းလဲလဲခြင်းဆိုင်ရာဥပဒေချမ်းနဲ့ပတ်သက်ပြီးတော့ဒါအပြင်ကဒီမိုကရက်တစ်အင်အားစုတွေကတော့တော်တော်လေးမကြည်မနှံ့ဖြစ်နေကြတော့ဒီဥပဒေနဲ့ပတ်သက်ပြီးတော့နော်ဒီဟာကိုပြည်လည်အောင်ဖြည့်ဆင်းပေးနိုင်မှုလူမလို့လည်းထင်ပါလေဟုတ်ကဲ့ပါရှင်ဒါကိုဥညာဝင်ဝေဖန်ထားလေပါအခုရွေးရတဲ့နောက်ဆုံးအစီအစဉ်ကာတွန်းရုပ်ပြောင်အစီအစဉ်လေးပါကျွန်တော်တို့စံတော်ချိန်သတင်းသာစာမျက်နှာဆက်ခွန်မှာဖော်ပြထားတဲ့ကာတွန်းဆရာခွတ်တောင်ရဲ့ကာတွန်းလေးပါအပြင်ကနေပြီးတော့တကြံသာလမ်းအော်တာပေါ့ခင်ဗျာယခုနေ့တကြံတွင်တကြားမင်းဒီလက်တဖက်၌မိုးပြတ်တကြစီမံကိန်းစာရွက်ကိုကိုင်ကကျန်လက်တဖက်တွင်မြေအောင်မြို့တော်စီမံကိန်းစာရွက်ကိုကိုင်ပြီးတကလာမဆီရီကစီရွေးစိမ့်လက်မီနေချင်းစပွဲမြို့တော်ကြီးသူဆင်းလက်တန်းနဲ့အခန်းထဲကဟိုကာတွန်းရုပ်ပြောင်လေးရဟိုက်တဲ့ဒီကာတွန်းလေးနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုဆုံးသက်ပေးခြင်းပါလေခင်ဗျာဟုတ်ကဲ့ပါရှင်ကျမတို့ရဲ့ဒီနေ့တင်းစာပွားဖတ်ဆက်များအစီအစဉ်ကိုဒီကာတွန်းသူနဲ့ပဲနှုတ်ဆက်ပြပါစေရှင်ဒီဗီဒီယိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပင်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ခင်ဗျာ